Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာတင်ကြောင်းအနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာကျွန်တော်တို့ Sync Setter ထည့်ဝင်လိုက်လို့ရှိရင်plugin လေးတွေအကြောင်းကိုကျွန်တော်တို့ဒီသင်ခန်းစာထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ် Sync Setter ထည့်ကိုဝင်လိုက်တဲ့အချိန်မှာဒီနေရာမှာအခုဆိုရင်အဲ့ဒီ Spot Pack ဆိုတဲ့ဟာလေးပေါ့နော် Spot Pack ဒါပေါ့နော် Spot Pack နော်ဒီအားကစားနဲ့ပတ်သက်တဲ့ 3D model လေးတွေကိုဘယ်လိုမျိုးထောင်းအောင်မလဲဘယ်လိုမျိုး install လုပ်အောင်မလဲဆိုတဲ့သင်ခန်းစာလေးကိုဒီ video သင်ခန်းစာ file လေးထဲမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကအကြောင်းသူအကြောင်းသားတွေအတွက်ပေါ့နော်အကျိုးတစ်စုံတစ်ခုရှိခဲ့တယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပါပြီကဲဒါဆိုရင်အခုဒီနေရာမှာပေါ့နော်အဲ့ဒီ sports pack ဆိုတာဒီမှာကျွန်တော် install မလုပ်ရသေးဘူး install မလုပ်ရသေးဘူးဆိုတော့ဒီမှာပေါ်မှာမဟုတ်ပေါ့နော်ပေါ်မှာမဟုတ်ဆိုတော့ကျွန်တော်ကသူ့ကိုပိတ်မယ်သူ့ကိုလည်းလောလောဆယ်ပိတ်ထားမယ် save လုပ်ထားမယ်ပေါ့နော်အရင်အတိုင်းကိုကျွန်တော် save သိမ်းထားမယ်ပေါ့နော်အဲ့လို့ဆိုရင်ဒီအခုကျွန်တော်တို့ကဒီကနေပြီးတော့ down ပေါ့နော်ပတ်စံရှိတဲ့တင်းသားတွေကတော့ဒီကနေပြီးတော့ဝယ်လိုက်ပေါ့နော်ဒီ sports pack ကိုဝယ်မယ်ဆိုရင်သူက sports pack နဲ့ element 3D ကိုဝယ်မယ်ဆိုရင်$199နော်element 3D က$199 sports pack က$99ဆိုရင်2သိန်းခွဲပတ်ဝန်းကျင်လောက်ဖြစ်မှာပေါ့နော်အဲ့လိုဆိုရင်ဒါကိုဝယ်သုံးဖို့ဆိုတာမြန်မာနိုင်ငံအနေနဲ့မလွယ်ပါဘူးမလွယ်တဲ့အတွက်ကျွန်တော်စီမှာဒီဒါကကြတော့ဒီတင်းထဲမှာပေါ့နော်တင်းထဲမှာဆိုရင် free ယူလို့ရပါတယ်ဒါတွေကပြဿနာပေးကြရမလို့အကယ်၍အသုံးပြုရှင်နဲ့လိုချင်တယ်ဆိုရင်ကျွန်တော်ကိုman ပေါက်ကနေပြီးတော့ comment ပေါက်ကနေပြီးတော့ free ပေးတော့မှာပေါ့နော်ကျွန်တော်လာတောင်းလို့ရပါတယ်လိုချင်တဲ့လူတွေ comment မှာရေးပါနော်ကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ download ကိုနှိပ်လိုက်တယ်ဒီနေရာမှာ video PC ဆိုတာ video ကိုပိုင်လည်းဖြစ်ပါတယ်PC video ကိုပိုင်လည်း download pirate ဆိုတာ SSN sports pack ကိုပြောတာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကနေပြီးတော့သူ့ကိုပိတ်လိုက်မယ်ဒီကနေပြီးတော့ down လိုက်ပေါ့နော် down လိုက်လို့ရှိရင်ရလာတဲ့ဥစ္စာကိုကျွန်တော်တို့ကနေပြီးတော့ဒီမှာပေါ့နော်အဲ့ဒါနမူနာပုံလေးတွေပဲဖြစ်ပါတယ်ကဲဒီဘက်မှာလည်းနမူနာပုံလေးတွေပဲဖြစ်ပါတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ right click ထောက်တယ် right click ထောက်ပြီးတော့ extract files နဲ့ဖြည့်ပါမယ် okay ပေးပါမယ်okay ပေးလိုက်တဲ့အခါမှာကျွန်တော်တို့ဒီ virus ပါတယ်ဆိုရင်တော့ကျွန်တော်တို့ကဒါက crack version တွေခိုးသုံးတဲ့ဟာတွေမဟုတ်လို့ပေါ့နော်သူ့ကိုကျွန်တော်တို့က virus and threats မှာမလုပ်ထားပေးရမလဲဆိုရင်ဒီ manage မှာ virus ကိုပိတ်ထားပေးမယ် virus မှာပိတ်ထားပြီးရင်ကျွန်တော်ကဒီထည့်ကိုဝင်လိုက်တယ်ဒီထည့်ကိုဝင်လိုက်တော့သူ့ကိုremain လုံးမယ် install and enjoy လား install လုပ်ပါလားပြီးရင်သုံးလို့ရပြီသူပြောတာပေါ့နော် install and enjoy ဆိုတာ install လုပ်ပါသုံးလို့ရပါပြီright click ထောက်တယ် right click ထောက်ပြီးတော့ run as administrator နဲ့ကျွန်တော် run လိုက်မှာပေါ့နော် right click ထောက် run as administrator နဲ့ run ပြီးရင်ကျွန်တော်ဒီနေရာမှာ next ကိုထည့်နှိပ်မယ် I accept ကိုထည့်နှိပ်မယ် next ကိုထည့်နှိပ်မယ်ဒါဆိုရင်တော့ installing လုပ်နေပြီပေါ့နော်ကဲပြီးတော့ရဆိုရင် finish ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါကမလိုတော့ဘူးပေါ့နော်မလိုတော့ home ကိုတော့ပြီးတော့ delete လုပ်ပလိုက်ပေါ့နော်ကဲဒါလေးကတော့ကျွန်တော်တို့ထားပေးမယ်ဒီဟာလေးတွေကကျတော့ cover လေးတွေဖြစ်ပါတယ် cover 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 ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်control A ဒါနှစ်ခုကိုရှင်းထားပြီးတော့ဒါလေးတွေကိုကျွန်တော်ထည့်လိုက်မယ် cover ဒါကကျတော့ software ပေါ့နော်ကျွန်တော်ဒီအခုသင်ခန်းစာလောက်တာဒီ sports pack ဆိုတဲ့ဟာကိုရောက်သွားပြီဒီကနေပြီးတော့အကုန်လုံးကျွန်တော် install လုပ်ပြလာတယ်ပေါ့နော်ဒီ ठी ကိုရောက်သွားပြီနောက်ပြီးတော့တခြား plugin လေးတွေလည်းအများကြီးရှိသေးတယ်ကျွန်တော်စီမှာပေါ့နော်ဒါလေးတွေပေါ့နော်ပြီးရင်ဒါပြင်ဒီဘက်မှာလည်းအများကြီးရှိသေးတယ် plugin တွေဒီ Adobe After Effects နဲ့ Adobe Premiere ဆိုတဲ့ software ကအရင်ချပြန်လွှင့်ပါတယ်ဒီမှာဆိုရင် Adobe After Effects 2021ရဲ့ဒီဘက်မှာဆိုရင် Adobe Premiere 2021ရဲ့ကဘာမှာအခြေပြန်ဆုံး software ဆိုရင်လည်းမမှားဘူးပေါ့နော်ဒါ editing နဲ့ပတ်သက်လာရင်တော့ Premiere ဆရာကြီးကြားသလိုvisual effects နဲ့ပတ်သက်လာရင်တော့ Adobe After Effects ကဆရာကြီးပဲเนาะကဲဒါဆိုရင်တော့ဒီ software တစ်ခုကိုတကယ်ကိုကျွမ်းကျင်ကင်တဲ့တော့ပြီးသုံးတဲ့တော့ပြီးဆိုရင်တော့ဒီရုပ်ရှင်လောကမှာ
ကိုလိုချင်တဲ့ဟာလေးတွေကို design ဆွဲနိုင်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့က install လုပ်လိုက်ပြီ install လုပ်လိုက်တဲ့ဟာကိုဘယ်မှာတော့ကြည့်ရမလဲဘယ်မှာတော့ရှာရမလဲinstall လုပ်လိုက်တဲ့ဟာဘယ်မှာလဲပေါ့နော်အဲ့လိုဆိုရင် Adobe After Effects ကိုနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ Adobe After Effects ကိုနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်လို့ရှိရင်ဒါ21ရဲ့မြင်ကွင်းပဲဖြစ်ပါတယ်Adobe After Effects 2021ပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီဒီကနေပြီးတော့တခုခုပေါ့နော် project တခုခုကိုယူမယ် project တခုခုယူမယ်အဲ့ဒီ project ကကျွန်တော်အရင်သုံးထားတဲ့ project ဖြစ်ပါတယ်ဒီနေရာမှာ project မရှိဘူးဆိုရင်တော့မိမိကိုယ်တိုင် composition ကနေပြီးတော့အသေးပြန်ယူပေးရမှာဖြစ်ပါတယ်အဲ့ဒီအခြေခံသင်ခန်းစာလေးတွေကိုတော့ကျွန်တော်ဒီသင်ခန်းစာထဲမှာမရှင်းပြတော့ဘူးပေါ့နော်ကဲဒါဆိုရင်တော့ဒီနေရာမှာ element 3D effect control state ကိုဝင်မယ် sensor ထဲကိုဝင်ပါမယ်အရင်သင်ခန်းစာဒီသင်ခန်းစာကိုမလေ့လာခင်မှာအရင်အရှိကသင်ခန်းစာလေးတွေကိုကြိုပြီးတော့လေ့လာထားဖို့လိုပါတယ်ဒါကတော့ပြဿနာမရှိဘူးတဲ့ yes ကိုနှိပ်လိုက်ပါတယ်okay နှိပ်လိုက်ပါတယ်ကဲဒါလေးကပြဿနာမရှိဘူးအခုနာကကျွန်တော်တို့ install လုပ်လိုက်တဲ့ဟာက sports 78ဆိုတဲ့ဟာလေးဖြစ်87ပေါ့နော်89ခုပေါ့နော်89ခုဖြစ်ပါတယ်ကဲဒါဆိုရင်ဒီနေရာမှာဒီမှာမြင်တွေ့နေရတဲ့ဟာအဲ့ဒါ sports pad လေးတွေဖြစ်ပါတယ်အဲ့ဒီကမိမိအသုံးပြုရှင်တဲ့ဟာလေးကဘာတော့မိမိအသုံးပြုရှင်တဲ့ဟာကဘောလုံးဆိုရင်ဘောလုံးလေးကိုကျွန်တော်တို့ကနေပြီးတော့ရွှေ့လိုက်တယ်အပေါ်တင်မယ်ပေါ်တင်မယ်ပြီးရင်မိမိတို့လိုချင်တဲ့အနေအထားလေးတွေကိုကျွန်တော်တို့ကရွှေ့ပြီးတော့ကစားလို့ရတာပေါ့နော်ရွှေ့ပြီးတော့ကစားလို့ရတယ်ကဲဒါဆိုရင်တော့အခုဒီနေရာမှာဒါလေးတွေကိုအသုံးပြုရမယ်ဆိုရင်တော့ကျွန်တော်တို့အများကြီးအသုံးပြုလို့ရတာပေါ့နော်ဒီလက်ခွဲလေးတွေ tools လေးတွေလုပ်လို့ရတယ် editing logger မှာပေါ့နော်မြန်မာနိုင်ငံကလူတွေ AE ကိုများလိုက်ဖို့လိုတာပေါ့နော်ကဲဒါဆိုရင်တော့ဒါလေးကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ကပိတ်မယ်နောက်တစ်ခုကိုအသုံးပြုကြည့်မှာပေါ့နော်ဒါလေးပေါ့နော်ဒါဘောလုံးခွဲမှာဆိုရင်ဒါလေးတွေကနေပြီးတော့ကျွန်တော်တို့အသုံးပြုမဲဟာလေးတွေပေါ့နော်ကဲအရင်ကလည်းအသုံးဝင်ပါတယ်အသုံးပြုပုံပြုနည်းလေးတွေကိုကျွန်တော်အလင်းသင်းတယ်လို့မျိုးကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်အခုကတော့ကျွန်တော်က down knee ပေါ့နော်ဒီ down knee ရယ်နောက်ပြီးတော့ install လုပ်တဲ့နည်းလမ်းရယ်နောက်ပြီးတော့အသုံးပြုပုံပြုနည်းလေးတွေကတော့မိမိတို့စဉ်းစားပြီးတော့မိမိတို့ရဲ့ဦးနှောင်းနဲ့နေပြီးတော့စဉ်းစားပြီးတော့လုပ်လို့ရပါတယ်ဒီဟာကတော့ဘယ်နေရာမှာသုံးမယ်ပေါ့နော်ဘယ်ဟာကတော့ဘယ်နေရာမှာသုံးမယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့တွေကိုယ့်ရဲ့ idea လေးကိုထွင်ပြီးတော့ကျွန်တော်တို့ကနေပြီးတော့သုံးဆွဲပေးရမှာဖြစ်ပါတယ်အဓိကကတော့ကျွန်တော်ကဒါလေးတွေကိုဘယ်လိုသုံးလို့ရလဲအေးထင်းမှာအဲ့ဒါမျိုးလေးတွေကိုကျွန်တော်က tips and tools လေးတွေပဲကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်ကြက်တာဆိုရင်တော့အခုဒီအချိန်မှာကျွန်တော်ကနောက်ထပ်ဘာလုပ်ဖို့လိုလဲဆိုရင်အကိုကတခြားဟာတွေနဲ့နေပြီးတော့ကျွန်တော်ပေါင်းဆက်ဖန်တီးလို့ရတာပေါ့နော်အဲ့ဒါလေးတွေတော့လုပ်ဖို့လိုပါတယ်ကြည့်ဒါဆိုရင်တော့အခုဒီဗီဒီယိုသင်ခန်းစာဖိုင်လေးကိုဒီနေရာမှာရက်လိုက်ပါမယ်အခုကျွန်တော်ရှင်းပြသွားတဲ့အရာတွေကတော့အခုနဒီ element 3D ထဲမှာelement 3D ထဲမှာ sports pad ဆိုတဲ့ဟာလေးပေါ့နော်ဒီ sports pad လေးကိုဘယ်လိုမျိုး down အောင်မလဲဘယ်လိုမျိုး install လုပ်အောင်မလဲဆိုတဲ့သင်ခန်းစာလေးကိုရှင်းပြပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးဘိုင်ဘိုင်